ဣရိဓမသောကမင်းကြီးလက်ထက်တတ္တယာသင်ဃာယနာတင်ပြီတဲ့အခါအရှင်မောဂလိပုဗ္ဗတမထေမြတ်ဟာမင်းစီမဒိတာပြိမ္ပဖြစ်တဲ့ကိုတိုင်းကိုဌာနသို့ရဟန်းတော်များကိုတာသနာပြုဆေလွတ်တော်မူခဲ့ပါလေ။သုနာဘုံမြေသထုံပြည်သို့အရှင်သောနာနှင့်အရှင်ဩဒြမထေမြတ်နှစ်ပါးကြွရောက်တော်မူခဲ့ကြပါလေ။အဲ့ဒီအချိန်ကသထုံပြည်ကိုနှောက်ယှက်နေကြတဲ့နတ်ဘလူးများရဲ့ရန်ကိုမထေမြတ်ကြီးနှစ်ပါးရဲ့ဘုံတကူအာနုဘော်ဖြင့်ရှင်းလင်းတုတ်တင်နိုင်နင်းတော်မူခဲ့ပါလေ။ အရင်ချိန်ခါစပြီးတုနာဘုံမြေတထုံပြီးမှာဗုဒ္ဓဘာသာကာလတော်စတင်တည်ထက်ပြန်ပွားခဲ့ပါလေပုဂံပြည့်ရှင်အနော်တာမင်းစောဟာတထုံပြီးမှာပြိရကတော်များပင့်ဆောင်ခဲ့ပါလေရှင်အာရဟံရဲ့ဥဆောင်ကူညီမှုဖြင့်အကြီးကြီးများနှောမိုးနေတဲ့ပုဂံတာနာကိုတုတ်တင်ရှင်လင်းပြီးထေရဝါဒမြတ်ဗုဒ္ဓဘာသာတော်အဖြစ်ပြောင်းလဲပုံဖော်ခဲ့ပါလေအဲဒီနောက်ပုဂံခေတ်မှသည်ဂုံးပေါင်ခေတ်ထိခေတ်ဆက်ဆက်မင်းဆက်ဆက်တန်ခါတော်အဆက်ဆက်မြတ်ဗုဒ္ဓဘာသာတော်ကို ထင်တဲ့အဆိုလျှောက်လာကြပြီးကုန်းဘောင်ခေမင်းတို့မြေတရားလက်ထက်ဘုရားဟောဘော်ပြိတ္တကတော်များကိုကြောက်ပြဘော်မှရေးထွင်းစီပြီးပြိသမအသင်္ဃာယနာကြောက်တဲ့အခါတင်တော်မူခဲ့ကြပါလေ။ရန်နာဘုံနေပြီးတော့၌ပြိသမအသင်္ဃာယနာတင်ပွဲဆင်နွှဲပြီးနောက်83နေအကြရန်ကုန်မြို့တိရီမင်္ဂလာကဘာရေးကုန်းမြေစัท္ထပါဒနာလန်ယူတော်၌စัท္ထသင်္ဃာယနာစာပုံလေးအခါတင်ပွဲကြီးဆင်နွှဲခဲ့ကြပါလေ။စัท္ထသင်္ဃာယနာတင်ပွဲကိုထေရဝါဒနိုင်ငံများဖြစ်ကြတဲ့ မြန်မာ၊ယူနီယံ၊ကမ္ဘောဒီးယား၊လာအိုနဲ့တည်ထွင်လင်းက၅နိုင်ငံမှရဟန်းတော်ပေါင်း2500ဖြင့်ဆင်းရဲကျင်းပခဲ့ကြပါသည်ဆတ္ထသင်္ကာရဏတင်ပွဲမှာအုတ်ဆောင်ဆရာတော်ကြီးအဖြစ်မြောင်ရွှေဆရာတော်ဗဒန္တဇေဝတ္တကဆောင်းရက်တော်မူခဲ့ပါသည်အမေပုစ္ဆကဆရာတော်ကမဟာစီဆရာတော်ဗဒန္တသောဗနာဖြစ်ပါသည်အဖြေဝိသ္စကဆရာတော်ကတော့မင်းငုံတိပိဋကဆရာတော်ဗဒန္တဝိသိဒ္ဓတာရာဘိဝန္တာဖြစ်ပါသည် အဲ့ဒီဆရာတော်သုံးပါးလုံးနိုင်ညောင်ရဆရာတော်ကြီးကဗုဒ္ဓဘာသာဝင်များကြည်ညိုလေးစားမိကိုအားထားရတဲ့တဲ့ကြီးရွယ်ကြီးထေကြီးဝါကြီးဆရာတော်တဆူဖြစ်တော်မူပါလေ။မဟာစီဆရာတော်ဘျာကြီးဟာအဲ့ဒီအချိန်ခါကတက်တော်90မြတ်တာရှိပါလေရှင်။အဂါမပါဏိတဗွဲစိတ်အလှကရရှိပြီးအမေပုစ္ဆကတာဝင်ကိုထမ်းဆောင်တော်မူရပါလေ။မင်းကုန်တိပိဋကဆရာတော်ဘျာကြီးကထိုစဉ်အချိန်ခါကတက်တော်43မြတ်တာရှိပါလေ။ တိဗိဓတမဘာနာ गाय ကဘွဲစေကိုရရှိပြီးအဖြေဝိသစ္စကဆရာတော်အဖြေဆောင်ရွက်တော်မူခဲ့ပါလေစัทထသိင်္ဂါနတင်ပွဲအစပြင်းစဉ်ကကံတန်းပုန်ကြီးလေးဖြစ်မှာဖြစ်ပါမလားယေလို့တာငာရုကမာရှိဆရာတော်ပေါ်တန်မြယဝင်ခဲ့ကြပါလေလက်ထွေပွဲဝင်တဲ့အခါမှာဒါမာရှိဆရာတော်ပေါ်တန်မြယဝင်ခဲ့ကြတဲ့တာငာရုရဲ့တန်မြယအလိုလိုกินသွားခဲ့ပါလေမာရှိဆရာတော်ပြကြီးဟာစัทထသိင်္ဂါနတင်ပွဲမှာ အမေပို့ရှ်ကတာဝန်တစ်ခုတည်းကိုသာတန်းဆောင်ရတာမဟုတ်ပါဘူး။တန်ခိုင်နေတင်ကျမ်းစာများစက်တင်ပုံနှိပ်တဲ့အခါမှာလေးအပီးသက်ကြီးကြပ်တုပ်တင်တိပြတ်တော်မူရတဲ့ဩတာနာတာဝန်ကိုလေဆောင်ရွက်တော်မူရပါသေးတယ်။အဲဒါကြောင့်ဂျေဇူရောရှင်မာစီဆရာတော်ဘုရားကြီးဟာပရိယပရိပတ်ဆွဲဆောင်တတ်တဲ့ဆရာတော်အဖြစ်မြန်မာနိုင်ငံသားမကကဘာနာန်ပြထင်ရှားတဲ့ဆရာတစုဖြစ်တော်မူပါလေ။